ဟုတ်ပြီကျွန်တော်တို့ Infinity Plus software ကိုအသုံးပြုပြီးတော့ဗောနော်ကျွန်တော်တို့လွယ်ကူစွာနဲ့ save return ပြန်ပုံလေးဗောနော်ကျွန်တော်တို့customer မကြိုက်လို့ပဲဖြစ်ဖြစ်ပစ္စည်းမှားပေးမိလို့ပဲဖြစ်ဖြစ်မယူပြလို့လို့ပဲဖြစ်ဖြစ်ဗောနော်ကျွန်တော်တို့ပစ္စည်းတွေကိုပြန်လာပေးတဲ့အခါပြန်လာလဲတဲ့အခါမှာ save return ပြန်လို့ဖို့ဗောနော် save return ပြန်လုပ်မယ်ဒါဆိုရင်လွယ်ကူစွာနဲ့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ save တဲ့ပဲသွားဗောနော် save ကိုသွားဟုတ်ပြီ save return လုပ်မှာဆိုတော့ save တဲ့ကိုသွားပြီးရင်ကျွန်တော်တို့က save return လုပ်မှာဖြစ်တဲ့အတွက်ဒီday နော် F6 ကိုနှိပ်လိုက်ရတယ်နော်ဒီ day ဒီ day မှာဆိုရင်လွယ်လွယ်လေးပဲအပေါ်မှာ save ရှိမယ်save return ရှိမယ်ဟုတ်နော် save return ပြန်မှာဖြစ်တဲ့အတွက် return ပြန်မှာဖြစ်တဲ့အတွက် save return ဟုတ်ပြီနော် save return နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီလိမ်မော်ရောင်လေးတန်းသွားတယ်ဒါဆိုရင်ဒီကောင်လေးကိုပိတ်လိုက်တော့ဗောနော်ဒါဆိုရင်ဒီပန်းရောင်လေးဖြစ်သွားတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့က save return ပြန်မှာဖြစ်တဲ့အတွက်ဘောင်းချရှာမယ်ဘောင်းချနံပါတ်ဘယ်လောက်ကိုကျွန်တော်တို့က save return လုပ်မှာလဲဗောနော်ဒီမှာ transaction ဗောနော် F4 ကိုနှိပ်လိုက်ရတယ် transaction ဆိုတာလေ transaction ကိုနှိပ်လိုက်နှိပ်ပြီးတော့ရင်ကျွန်တော်တို့ကဘယ်ရက်ကဘယ်ရက်ကြာဘောင်းချဆိုပြီးရှာဗောနော်ကျွန်တော်တို့လောလောဆယ်တော့ရှာမပြတော့ဘူးเนาะဒီဘောင်ချနှစ်ခုရှိတယ်ဟုတ်ပြီเนาะဒါဆိုဒါတွေကိုကျွန်တော်တို့က save return ပြန်မယ်ဘောင်ချတစ်စောင်ကိုကျွန်တော်ရွေးလိုက်မယ် select okay ဒါဆိုရင်ဘောင်ချ number 2တဲ့เนาะယူသွားတဲ့ပစ္စည်းက cassette ကေပဲเนาะquantity တစ်ခုဟုတ်ပြီเนาะဒါဆိုရင်ကျွန်တော်တို့ကဒါကို save return ပြန်မယ်ဖြစ်တဲ့အတွက်ဒီဘောင်ချ number ရွေးပြီးသွားပြီဆိုရင် save return ပြန်မယ်ဆိုရင် save เนาะဒီပန်းရောင်လေးနဲ့ကာလာလေးဖြစ်သွားတဲ့အချိန်မှာ save လိုက်လို့ရတယ်ဒါဆိုရင် save return ဖြစ်တယ်ဒါဆိုကျွန်တော် save လိုက်မယ် save return yeah do you want to address ဆိုတော့ okay ဒါဆိုရင် save return ပေါ့နော်ဒီမှာပေါင်းချနိုင်မှာပါ save return ကျွန်တော် print ထုတ်မယ်ဆိုလည်းတန်းပြီးတော့ print ထုတ်လိုက်လို့ရတယ်ဟုတ်ပြီနော်ဒါဆိုရင်ပြီးသွားပြီ save return ပြန်လာပြီးသွားဒါဆိုရင်ကျွန်တော် report သွားကြည့်မယ် report ပြီးရင်ကျွန်တော်တို့ဒီမှာstop boat နော် stop boat ကိုသွား extract ဟုတ်ပြီအဲဆိုရင်ကျွန်တော်တို့ယူလိုက်တာပဲဒါလဲ save return ဒီမှာကြည့်လိုက် save return ဒီမှာဆိုရင်ဒီမှာတစ်ခုဟုတ်နော် cassette ကေပဲပေါက်နော်ဒီမှာ save return ဟုတ်ပြီနော်ဒါကိုကျွန်တော်တို့က ledger အနေနဲ့သွားကြည့်မယ်ဆိုရင် general ledger ကိုသွားပြီးရင်ကျွန်တော်တို့က extract လုပ်ကြည့်လိုက်မယ် filter ရပါ save ပေါ့နော် filter လုပ်လိုက်မယ် save ဆိုတဲ့ ledger ကိုသွားမယ်ပြီးရင် extract လုပ်လိုက်မယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့က30ရက်နေ့ဟာဒီမှာ save return နှစ်ခုရှိတယ်ကျွန်တော်ဒါ number 2ဖြစ်လိမ့်မယ်နော် number 2သိကြတယ်ဆိုရင်တပည့်ကလေးထောက်ကြည့်လိုက်နော် cassette bay quantity ရတစ်ခုနော်352,250ပါနော်ဒီပေါင်ချာကိုပေါင်ချ number 2နော်ဒါကိုကျွန်တော်တို့က return ပြန်ခဲ့တယ်ဟုတ်တယ်နော်